ဟုတ်ပြီကျွန်တော်ဒီနေ့ကင်မရာကိုဘယ်လိုအဆက်လုပ်တယ် animation တွေကိုဘယ်လိုလုပ်တယ်နောက်ပြီးတော့ vibration တွေဘယ်လိုလုပ်လဲပေါ့နော်အဲ့ဒီအဲ့လိုမျိုးကျွန်တော်တို့ဒီ mobile မှာပါတဲ့ device feature တွေဘယ်လိုအဆက်လုပ်တယ်ဆိုတာကိုကျွန်တော်ပြောပြမယ်ဟုတ်ပြီကျွန်တော် animation လုပ်ဖို့အတွက်ကျွန်တော်ကအဓိကဒီ course မှာ video screen တစ်ခုအသေးစောက်တယ်ပေါ့နော် profile ဆိုရယ် screen တစ်ခုပေါ့နော် start screen ဆိုပြီးအဲ့ဒါတစ်ခုစောက်လိုက်တယ်ကျွန်တော် profile screen ဆိုပြီးတော့အသေး screen တစ်ခုကျွန်တော်ရေးပြီးသားပေါ့နော်အဲ့ဒါကိုကျွန်တော်ဘယ်လိုပြောမလဲဒီလို most skeleton တကူကိုယ့်ဘာသာကိုစောက်လဲပေါ့ဟုတ်ပြီအဲ့ဒါလုတ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါ profile screen ပေါ့နော်ကျွန်တော်တို့ profile screen မှာဘာမှမရှိဘူးဘာမှမရှိဘူးကျွန်တော် RAM data ပေါ့ဒါ Android ပေါ့နော်ဟုတ်ဒီအခုလက်ရှိအခု tutorial physical device လို့ရတယ်ဘာလို့ဆိုတော့ vibration တို့ camera တို့ကြတော့ဒီလို simulator မှာမပါတဲ့အတွက်ကြောင့်နော်ဟုတ်ပြီကျွန်တော်အဲ့ဒါဆိုလို့ရှိရင် animation အကြောင်းကိုပြောမယ် read edit မှာ animation သုံးမယ်ဆိုလို့ရှိရင်သူ့မှာ animatex ဆိုတဲ့ library ပါတယ်animated ဆိုတဲ့ library ပါတယ်အဲ့ဒီ animated library ပေါ့နော်ဟုတ်ပြီဒီက animation တွေကတော့ဘယ်လိုပြောမလဲဟို css မှာလို့မဟုတ်ကျွန်တော်တို့ဟို transition တွေဘာလို့ပုံစံမျိုးပေါ့ဒါပေမဲ့အဲ့လိုမျိုးတော့ရေးရတာတော့မဟုတ်ဘူးကျွန်တော်တို့ကဘယ်မှာဖတ်လို့ရလဲဆိုလို့ရှိရင်ကျွန်တော်တို့က animated ဆိုပြီးတော့ဒီ api တွေက animated ဆိုတဲ့အထင်းမှာကျွန်တော်တို့သူ့ရဲ့ animated နဲ့ပတ်သက်တာကြီးဖတ်လို့ရတယ်သူက animation မှာအများကြီးရှိရပါတော့ animation ကအဓိကဟိုသူ့ရဲ့အဓိကပညာသားပါတယ်ဟိုအဓိကအချက်က 60fps ဝင်းကျင်လောက်ကိုမကြအောင်လဲလုပ်ကြတယ်ပြီးရင် realistic ဖြစ်အောင်လဲပေါ့နော်တကယ်အစစ်မှန်တိုင်းဖြစ်အောင်လဲလုပ်ရတယ်ပေါ့ဒီက animation ရဲ့အဓိကအချက်ပေါ့ဘယ်လိုပြောမလဲ animation ကထည့်တိုင်းလည်းမကောင်းဘူးလေထည့်လို့ရှိရင်ဒါ frame ကျကိုကြီးတာအဆင်မပြေလို့ရှိရင်တကယ်ကြာလို့ရှိရင်ကျွန်တော် reanimated ဆိုရယ် library ကိုသုံးတယ်ဒါပေမဲ့ reanimated ကဒီ animated reanimated မှာ original ပါတဲ့ animated ကို multi အခြေခံပြီးတော့သူကလုပ်တာဒါပေမဲ့သူက performance မကြောက်ဘူးသူက native ပုံစံရရပါတော့ reanimated ကကြာတော့သူက javascript ကနေတဆင့်သူက animation ကိုသွားလုပ်ရတဲ့အတွက်ကိုသူက performance မကောင်းဘူးအခုကျွန်တော် animation နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ cost တစ်ခုစာလောက်ရှိသွားနိုင်တယ်အဲ့တော့ကျွန်တော်အခြေခံလောက်ပဲပြောမယ်ဟုတ်ပြီ animated လုပ်မယ်ဆိုရင်အဓိကတော့ animation ကဘာလုပ်တာလဲဆိုတော့ value တွေပဲထုတ်ပေးရပါပဲအဓိကဒီ library ကဘာလုပ်ပေးလဲဆိုတော့เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ကပထမဆုံး animation ကိုဘယ်ကနေစမလဲပေါ့ animation တစ်ခုလုပ်မယ်ဆိုရင်ကျွန်တော်တို့0 to 1သွားမှာလားဥပမာတန်ဖိုးတစ်ခု300နေ100ကိုဘယ်နဲ့စက္ကန့်နဲ့သွားမှာလားအဓိကတော့ဒီတန်ဖိုးတွေကိုပေါ့เนาะဟို countdown လုပ်ပြီးသွားတယ်လို့အချိန်နဲ့ duration နဲ့သွားတာပေါ့ဟုတ်ပြီအဲ့မှာကျွန်တော်တို့ကပထမဆုံးမလုပ်မလဲဆိုတော့အဲ့မှာကျွန်တော်ဟူတစ်ခုအစ်စ်သုံးမယ် use reference ဆိုတဲ့ဟူသုံးမယ်ဘာလို့ use reference သုံးလဲဆိုလို့ရှိရင်ကျွန်တော်တို့က animation ဆိုတဲ့အဓိပ္ပာယ်ကကျွန်တော် video တွေမှာကြည့်လို့ပဲဗျာ frame အနေနဲ့သွားသူကဥမာကျွန်တော်တို့ဟိုဥမာ animation တစ်ခုပြောင်းသွားတယ်ပေါ့တစ်ခုရိုက်သွားရင်ကျွန်တော်တို့က60 frame per second ပြရတယ်ပဲထားပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့တစ်စက္ကန့်ကိုအခါ60ဒီ profile screen ကိုပြန် render ပြရပေါ့နော်အဲ့အချိန်မှာကျွန်တော်တို့ကဟိုဘယ်လိုပြောမလဲဟို initial value ကိုပေါ့ကျွန်တော်တို့ဒီလိုရေးလို့တော့ရတာပေါ့နော်ဒီမှာကျွန်တော်တို့ initial value တစ်ခုလောက်ပြီးတော့ animated.value ဆိုပြ value ဆိုရယ် class ပေါ့နော်အဲ့ကော class ဖြစ်တဲ့အတွက်ကိုကျွန်တော်တို့ကဟို new နဲ့ရေးရတယ်အဲ0ပေါ့ကျွန်တော်တော်တော်စီ0နဲ့စမယ် 0 နဲ့စမယ်ထားပါတော့အဲ့ 0 နဲ့စမယ်ဆိုလို့ရှိရင်ဒီ value ဒီကျွန်တော်တို့ဒီ provide screen animation render line ဒီကောင်ကြီးကိုဒီပြန်တွက်ပြီးထည့်နေရတာ performance တော့အဆင်မပြေဘူးအဲ့ကြောင့်ကျွန်တော် use reference ဆိုတာကသူကတစ်ခါဆက်ပြီးလို့ရှိရင်ထာရဒီ value ပဲပေါ့နော်ဒီဆက်ဆက်စောက်တွေကအဲ့ဒီ use reference ရှိတယ်အဲ user friend ဘယ်လိုသုံးရလဲဆိုလို့ရှိရင် constant အကျွန်တော်တို့ကဟိုဥမာထားပါတော့ fake animation တစ်ခုလုပ်မယ်ပေါ့fake any ပေါ့နော် any equal to ကျွန်တော်တို့အဲ့ဒါကို use ထားပါကျွန်တော် user friend ကိုအရင်နားလည်အောင်ကြာမယ် reference equal to use ref ဆိုပြီးတော့ကျွန်တော်တို့အထဲမှာကျွန်တော်တို့ကြိုက်တဲ့ value ပေးလို့ရတယ်အဲ့မှာကျွန်တော်လိုချင်တာ new animated new animated dot value ဆိုရဲ့ class ကိုကျွန်တော်တို့က0ပေါ့နော်စရအောင်ထားပါတော့0တိုက်တဲ့တန်ဖိုးနဲ့စလို့ရတယ်
那么，就拿入 the reference 呢呀 ，the new animated value 是有变路线，就拿入 reference 和 current 数量呢，就拿入变 UI。后边 L 就拿入就 documentation 嘛，伊来单伊来没，咪都都都都伊来没，就拿入这个路线呢 ，reference 变 reference 变成嘛流来 solution， 就拿入 web 嘛 solution， 同样的有，这个这个 ID 呢呢来做路线，这个 the use reference 啦。哎，哎，以前嘛，假如说的嘛，第六篇章就 reference 比较重要，如果你嘛 pass 路呀，哎 reference 就 pass 下了。他话的嘛，如果哎路木不懂，就嘛 current 就比较的卡来偷来咩，就嘛如果 free animation 啦。好，就嘛第个如果就嘛如果那古巴达古巴东的酷少咩，我那不东冇不好的酷少咩，那么 width 的也是咩。height တရားရှိမယ်သူအဝိုင်းဖြစ်ကျင်တော့ border radius ကို50ပြီးမယ်ပြီးရင်သူ့ကို color color ကလည်းဟို blue ပေါ့နော် blue ဆိုပြီးပေးလိုက်အဲ့မှာမှကျွန်တော် border ဆိုပြီး view ဆိုပြီးသူ့ရဲ့ style ဒီ border ဆိုပြီးနော် border ဆိုပြီးပေးလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ color မဟုတ် background color ဖြစ်ရမှာ background color blue ဖြစ်ရမှာအဲ့မှာပေါ့နော်ဟုတ်ပြီအဲ့မှာဆိုကျွန်တော်တို့ဟိုဟုတ်ပြီအဲ့ကောင်ကိုကျွန်တော်တို့နှိပ်လို့ရှိရင်ကျွန်တော်တို့ touchable opacity ပုံစံမျိုးကျွန်တော်တို့မှိတ်တုတ်မှိတ်တုတ်ဖြစ်အောင်လုပ်မှာပေါ့ပြီးကြလို့ရှိရင်ဟုတ်ပြီဆက်ဆက်လာချင်းကျွန်တော်ဒီ animation တွေကို blue ကစားရလဲအရင်နားလည်အောင်ပြမယ်ဟုတ်ပြီ animation ကိုကျွန်တော်တို့က blue ကစားရအဓိကတော့ initialization value တခုရှိရတယ်အဲဒါအဲ့ဒါကို new animated value 0ပေါ့နော်အဲ့ဒါကိုကျွန်တော် use state နဲ့လည်းတုံးလို့ရတယ်ပေါ့နော်အဲ့ဒီကောင် use state နဲ့ထည့်ပြီးလည်းတုံးလို့ရတယ်ကျွန်တော်တို့ကဒီမှာ documentation ကပြရတဲ့ reference နဲ့တုံးမယ်အဲ့မှာမှကျွန်တော်တို့ကအော်လာလို့ဆက် use effect နဲ့ကျွန်တော်တုံးလိုက်မယ်ပေါ့ဒီအဓိကဆက်ဆလာတဲ့ကကျွန်တော်တို့ဒီကောင်ကိုဖြည်းဖြည်းချင်းပေါ်လာတဲ့ပုံစံလုပ်ကြည့်မယ်ပေါ့ဆက်လာချင်းဒီကောင်ကဘာမှမပေါ်ဘူးဟိုကျွန်တော် opacity နဲ့ကစားမယ်ပေါ့နော် အဓိကဒီကတန်ဖိုးပဲထုတ်ပေးတာ animated library ကျွန်တော်တို့က opacity နဲ့ကစားတာ transform နဲ့ပဲကစားတာကြိုက်တာနဲ့ကစားလို့ရတယ်ဒါပေမဲ့တချို့ width တို့ height တို့မရတဲ့ feed လေးရှိရပါတချို့ feed တွေကိုကျွန်တော်တို့ web မှာလုံးအကုန်လုံး transition ဆော့လို့မရဘူးဟို animation ဆော့လို့ရတဲ့ feed တွေပဲရှိအောင်နော်အဲ့ဒီက limitation တော့ရှိရဲ့အဲ့မှာကျွန်တော်တို့ use effect ဆိုတာရှိရဲ့ use effect မှာကျွန်တော်ဆက်ဆက်လာခြင်းမဆက်ရမှာเนาะ use effect ကဘာလုပ်လဲဆိုတော့ effect ဆိုတဲ့သဘောတရားကျွန်တော်တို့တစ်ခုလုပ်လို့တစ်ခုခုဖြစ်သွားပါဘောเนาะအဲ့လိုသဘောပေါ့အဲ effect ဆိုတဲ့သဘောတရားကျွန်တော်တို့ကဒီမှာဒုတိယပထမပါရမီတာ function ပေါ့ကျွန်တော်တို့ဒီ effect trick အပြင်ဒီဟာကို run မယ်ပေါ့အဲ့ဒီမှာမှ तू ကဘယ် तू ကဒီ array empty array ကဒုတိယပါရမီတာ array ပေါ့เนาะ array မှာမှာဘယ် variable change လို့ရှိရင်ဒီကောင်းကိုပြန် run မယ်ဆိုပြီးတော့ကျွန်တော်တို့သတ်မှတ်တဲ့နေရာပေါ့ဒုတိယ array ကဟုတ်ပြီ empty array ဆိုရင်ကြတော့ကျွန်တော်တို့ကဒီကောင်းကဘာနဲ့သွားတူလဲဆိုတခြား view လို့ angular မှာဆို angular ဆို ng on in it ပေါ့အဲ့ဒါနဲ့သွားတူရယ် view မှာဆိုရင်တော့ mounted ဟုနဲ့တူရယ်အဲ react မှာလည်း react class component ဆိုရင်လည်းဒါ mounted နဲ့သွားတူတာပေါ့ဒီကောင်ကဆက်ဆက်လာချင်းတစ်ခေါက်ပဲ run နေဒီ component ကြီးပေါ့ဒီ profile screen ကြီးဆက်ဆက်လာချင်းခေါက်ဟုတ်ရမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်တို့ရဲ့animated မှာကျွန်တော်တို့ animation ကိုစမယ်ဆိုရင် animated တော့ timing ဆိုတာရှိရယ်ဗျာ timing ကဘာလုပ်တာလဲဆိုလို့ရှိရင်animation.start ပေါ့เนาะတကယ်တော့ animated library ကနေ start ဆိုတဲ့ library ကိုသုံး start ဆိုတဲ့ function ကိုသုံးရမှာပေါ့အဲ့မှာ timing ကဘာလောက်တာလဲဆိုတော့ကျွန်တော်တို့က to ဆက်ဆက်လာခြင်း timing ရဲ့ပထမ parameter ကကျွန်တော်တို့ရဲ့ initial value ကိုထည့်ရမယ်နောက်ခုန fade animation လာရှိမယ်အဲ့မှာကျွန်တော်တို့ဒုတိယ parameter option ပေါ့အဲ့မှာ to value ဘယ်အထိသွားမှာလဲကျွန်တော် 1 ထိသွားမယ်ပြီးသူ့ရဲ့ duration ကဘယ်လောက်သွားမှာလဲ5 second ပေါ့5 second တော့ millisecond per second အတွက်ကိုတော့ 1000 millisecond 1 second နဲ့ညီရဲ့အဲ့ဒါကျွန်တော် 5 second သွားခြင်း 5000 millisecond နဲ့သွားတယ်အဲ့မှာပြီးတော့ use native driver ဆိုတာတကူအဲ့ဒါမထင်ကျွန်တော်တို့ warning ပြရတဲ့အတွက်ကိုကျွန်တော် warning ပိတ်သွားအောင်တခါလေး true ထည့်ပြီးအဲ့ဒါဒါဘလောက်ကြောင် run မယ်ပေါ့နော်ဒီကောင်က timing อ่ะ timing မှာမှအမျိုးမျိုးရှိတယ်ကျွန်တော်တို့ sprint သုံးလို့ရသေးတယ်နောက်ပြီးတော့ရှိသေးတယ်သူ့မှာ interpolation လောက်တာ string ဆို timing ဆိုတာကအစမှနှီးပြီးအဆုံးမှနှီးသွားတာပေါ့နော်ဘာလို့လဲဆိုတော့ animation ရဲ့သဘောတရားအရာ realistic ဖြစ်ခြင်းဥမာလူတစ်ယောက်ပြီးရဲဆိုပါစို့ကပြီးလို့ရှိလို့ရှိရင်ဆက်ဆက်ပြီးမယ်ဆိုအချိန်ယူရတယ်အချိန်ယူရပြီးမှပြီးကြမှတဖြည်းဖြည်းမြန်လာတာပြီးကြမှရက်ခဏကြီးကြာလို့ရှိရင်ချက်ချင်းဘုံဆိုရက်သွားမှာမဟုတ်လေဖြည်းဖြည်းချင်းအချိန်ကို short ပြီးရက်သွားမယ်အဲ့လိုပုံစံမျိုးပေါ့နော်သူကအဲ့ဒါကို auto ချိန်မေးပြီးသားပေါ့ timing က
အဲ့လိုမျိုးဤစဉ်အဲ့ဒါကိုမှပြန်ချိန်လို့ရပါတယ်အစမှာဟိုဟာဖြစ်ညံကျင်နေပါညာပေါ့နော်အဲ့မှာကျွန်တော်တို့ဒါပြီးရင် dot star ဆိုတာလုပ်ပေးရတယ် dot star ဆိုတာလုပ်ပေးရတယ်ဟုတ်ပြီအဲ့မှာကျွန်တော်တို့ကပြီးရင်နောက်တစ်ခုပါကျွန်တော်တို့ animation လုပ်မဲ့ view ကိုလာဘိုင်းပေးရတယ်ဟုတ်တယ်ဘိုင်းရင်ကျွန်တော်တို့ view view ဒီ animated လုပ်လို့မရဘူးအာ animated animated.view ပေါ့နော်အာ animated.view နဲ့ပဲရတယ်အဲ့ဒီ view မှာကျွန်တော်တို့ကဟုတ်ပြီဆိုအဲ့မှာနောက်ကျွန်တော်အရင်ကတစ်ခုပြောဖို့ဒီလိုပုံစံမျိုးရှိရနော် view ပါပဲကျွန်တော်ကတူတူပဲကျွန်တော်တို့ animation လုပ်ရအောင်လို့ဒီ animated ထဲမှာတော့ default widget ကို widget အောင်ပြရ default component နေအားလုံးကကျွန်တော်တို့သူ့ရဲ့ animated ထဲမှာပါပြီးသားပါကိုယ်ပိုင် component ကို animation လုပ်ရှင်နော် animated.create animation component ဆိုရှိရထင်တယ်ပါတယ်ကျွန်တော် documentation မှာတွေ့ကျွန်တော်ဒါပေမဲ့ကျွန်တော် view ကိုပဲသုံးပြီးလုပ်တာများရဲ့အတွက်ကိုသုံးစီရတော့မလို့လောက်ပါဘူးကွာအဲ့မှာကျွန်တော်တို့ကကျွန်တော်တို့ opacity ကိုချိန်မယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့မှာ style တစ်ခုကထည့်ပြီးသားကြီးဖြစ်နေရေကျွန်တော်တို့ကဒီလိုမျိုးပေါ့နော်ဒီလိုမျိုး style ကို ball rule ရောနှစ်ခုလုံးထည့်ချင်တဲ့အချိန်ကြရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ array နဲ့ပေါ့လောက်ပါနော် style နှစ်ခုထည့်ချင်ကျွန်တော်အရင်တော့သူ object destructure နဲ့ရေးလို့လေရတယ်ကျွန်တော်အရင် video မှာ object destructure နဲ့ပြခဲ့တယ်ကျွန်တော်အခုအရင်တော့ပြောဖို့မိခဲ့လို့ကျွန်တော်ဒီမှာ array နဲ့ပဲထည့် array ကပိုလွယ်တယ်အဲ့မှာကျွန်တော်တို့ဒုတိယ style မှာ object object ပေါ့နော်သူကတကယ်တော့ object ထည့်ရလေကျွန်တော်ဒီမှာဟိုဟာအခုဆို ball ထည့်တာ ball ဆို object ပဲသိရမလားအဲကျွန်တော်ဒီ object အဲအဲ့ဒါကိုကျွန်တော် object တိုင်းရင်မယ်ဘာလို့ဒီမှာဒီကလေးလာမလုပ်လဲဆိုတော့ကျွန်တော်တို့ကအရှင်ဒီကောင်ကနေထွက်လာတဲ့ဒီ fake animation ကိုကစားချင်တာဆိုတော့ကျောက်ကစားချင်တာ opacity opacity ဆိုတော့ဒီမှာ fake animation အဲဆိုရင်ကျွန်တော်တို့က user effect ဒီအခုမမြင်ရဘူးဆိုတာ user effect ဒီကျွန်တော်တို့အသမှာပဲကျွန်တော်တို့ဟို profile ဆိုရင် RAM meter ဖြစ်တဲ့အတွက်ကိုကျွန်တော်တို့ပြန်ပြီးတော့ shake လိုက်မယ်ဒါကျွန်တော်ရဲ့ Android physical device ပေါ့နော်ကျွန်တော် shake လိုက်လို့ရတယ် shake ရင် reload ပြန်လုပ်လိုက်မယ်အမမကျွန်တော်တို့ရဲ့ animation တွေဘောလုံးလေးကဖြည်းဖြည်းချင်းပေါ်လာတဲ့ဟာကိုမြင်ရလိမ့်မယ်အဲ့ဒါ animation ဆော့တာပေါ့အကြိုက်သလိုဆော့လို့ရတယ်ပေါ့နော်ကြိုက်သလိုဆော့လို့ရတယ်ကျွန်တော်တို့ဟို transform နဲ့ကြီးအောင်တည်အောင်လုပ်တာတွေကိုကျွန်တော်မဆော့ပြတော့ပေါ့နော်ဒီလို drag and draw လုပ်တဲ့ဆိုရင် pan responder ဆိုတာရှိတယ် pan responder ဆိုတာရှိတယ်ဒီကောင်ကျတော့ x y တန်ဖို့ပေါ့ကိုယ့်ကကိုယ်တစ်ခုချင်းစီထုတ်စရာမလိုဘူး animated.value x y ဆိုရင်ထုတ်ပြီးလို့ရတယ်ပေါ့နော်ဒီမှာဆိုရင်ဆွဲတာလေအမှမှာ pan responder ဆိုသူလုပ်တဲ့အတိုင်းပဲ light ချိန်ပြီးတော့စမ်းကြည့်ပေါ့ကိုယ်လုပ်ချင်လို့လုပ်လို့ရတယ်ပေါ့အများကြီးတော့မရှိဘူး animated ကလည်းအများကြီးခက်ကြီးမရှိဘူးကျောင်းဒီမှာခုန fake in တခုပြပြီ fake out ဆိုတဲ့ဒီလိုပဲကြောင်းမြန်ပေါ့ဟုတ်ပြီ animation ကိုဘယ်လိုပြောမလဲအမှကျွန်တော်တို့က button click တလို့ပေါ့နော် any ဟာလို့လုတ်ချင်တယ်ပေါ့အဲ့လိုဘယ်လိုလုတ်မလဲပေါ့ကျွန်တော် touch bar opacity ကိုဘယ်လိုလုတ်မလဲပေါ့ဟုတ်ပြီကျွန်တော်တို့ကနှိပ်လိုက်လို့ရှိရင်မှိန်သွားချင်တာပေါ့နော်ကျွန်တော်တို့ရဲ့ animated value ကအဲ့လိုမလုတ်ချင်1နဲ့စာမှာပေါ့သူကစစလာချင်းတော့သူက1နဲ့စာမယ်ပြီးရင် to value ကထားပါတော့ 0.5 ထိကျွန်တော်တို့ချပလိုက်မယ်ပေါ့နော်အဲကျွန်တော်ပြီးရင်300 millisecond ပေါ့ကျွန်တော်5 second လောက်ကြီးတော့မကြချင်ဘူးအာ animation ကိုလှောက်အောင်လို့300လောက်ဆိုရင်လုံလို့ 0.3 second လောက်ဆိုရင်လုံလောက်တယ်အဲ့ဒါဆိုရင်ကျွန်တော်ပြီး use effect နဲ့မရေးဘူးပေါ့နော်ကျွန်တော်တို့ဒီကောင် on press ပေါ့ on press ဆိုပြီးတော့ touchable without feedback အုပ်လိုက်တာပိုကောင်းတယ်ကျွန်တော်တို့ pressing press လုပ်တဲ့ဟာနဲ့ပတ်သက်တာမှန်သမျှမှကျွန်တော် touchable opacity အုပ်လို့ရပါ the opacity ကိုပြန် recreate လုပ်တာပေါ့ without feedback ဆိုတာဘာ animation မှမပါဘဲနဲ့ဟိုဟာ touch လုပ်ရပါဘောနော်အဲ့တော့မှ touchable without feedback ကိုကျွန်တော်တို့ဘောလုံးကြီးကိုဘောကိုအုပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်နှိပ်လို့ရပြီပေါ့နော်နှိပ်လို့ရပြီအမှမှကျွန်တော်တို့က the use effect ကိုမသုံးတော့ဘူး use effect မသုံးရင်းနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင် on press ပေါ့နော် on press on press ပဲပေါ့နော် function ကလည်း on press ပဲရေးလိုက်မယ် constant on press okay ကျွန်တော် animation ဆော့မယ်နော်ဟုတ်ပြီအဲ့မှာကျွန်တော်တို့က on press နှိပ်မယ်ဆိုရင် 0.5 ဖြစ်သွားပြီ
အပြည့်တနာဘယ်လိုလဲဆိုတော့ကျွန်တော်တို့ကပြီးရင်ငကူတန်ဘူးတိုင်းပြန်ရလာမှာပြန်မရဘူးရှင်နေရဲ့โอเคကျွန်တော်တို့ကဇီးပွိုင်းဖိုင်ပဲဖြစ်ပါနေဟုတ်ကဲ့ဆိုဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တို့ကစတက်ရဲ့ဖန်ရှင်မှာအကဲမြတ်ဒီအနီမေးရှင်းရန်တာပြီးသွားလို့ရှိရှင် RAM နဲ့ကောပတ်ဖန်ရှင်တစ်ခုပတ်လို့ရတယ်ဒီစတက်တဲမှာ RAM နောက်ကောပတ်ဖန်ရှင်တစ်ခုပတ်လို့ရတယ်အဲ့ဖန်ရှင်ကကျွန်တော်တို့ဒီကျွန်တော်ဇီးပွိုင်းဖိုက်ဒီကစားပြီးသွားလို့ရှိရင်မှာဒီကောင်က RAM နာပေါ့အနီမေးရှင်းပြီးသွားမှာအဲ့ထဲမှာကျွန်တော်တို့ကအနီမေးတက်ဒိုင်မင်ဆိုပြီးတော့နောက်တစ်ခုထည့်ပြီးလို့ရတယ်ပေါ့နော်ထိုင်မင်းဆိုပြီးတော့ဖိတ်အနီမေးရှင်းပေါ့နော် to fake animation at one to value one so be dot to value at one so be a duration dilu ya lam di you know tena dilu use native divide driver reverse wa le shi ye tena ba you know tena dot reverse okay as a dilo yin san chi ma na true no tena dai ma man law dot start the fade animation o na kha thong na ma man law tena ba okay ama ma jano lo wa shape pyan lai me that animation pi thaw lo shin yin jano lo lou chin ne ha yi pyan lou da ba na okay ya ya okay yeah ကျွန်တော်ခုနဟိုဟာဒါ300 seconds ဆိုတာနည်းနည်းဟိုဟာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်150ဆိုရင်ပို့ပြီးတော့ touchable opacity နဲ့တူသွားမှာထင်တာပဲ okay အဲ့ဆိုကျွန်တော်တို့ကိုပိုင် touchable opacity လုပ်ရအပြည့် transform နေလဲလုပ်လို့ရရပေါ့နော် transform ကစားမယ်ဆိုရင်အခုကျွန်တော် opacity ကစားပြီးွားရ transform ကစားကြည့်အောင်ဒါ transform ကိုလည်းတစ်ခါလေးတည်သွားအောင်ကျွန်တော်ပြလိုက်မယ်ကျွန်တော်ကစားလေးရှိရဟာရှိရ transform အရင်ကျွန်တော် array နဲ့ရေးရတယ် array နဲ့ရေးပြီးမှအဲ့ဒီမှာကျွန်တော်တို့ကဘာလုပ်မှာလဲ rotate ရှိတယ် scale ရှိတယ် rotate ဆိုတာလဲဝါပေါ့နော် scale ဆိုတာကြီးအောင်တည်အောင်လုပ်လို့ရတယ် transform မှာ scale transform က sorry ခဏနေ transform ကဟို object နဲ့ရေးရတာလားမသိဘူးကျွန်တော်တို့မလာကြည့်လို့ရတယ်ကျွန်တော်တို့အလွတ်မရဘူးဆိုရင်မှာ transform ဆိုတာရှိရဲ့အဲ transform ဆိုတာကကျွန်တော်ဘယ်လိုရေးရလဲဆိုလို့ရှိရင်ဒီမှာ transform ဆိုပြီးတော့ array နဲ့မှာ object နဲ့ရေးရဟာဟုတ်ပြီအဲ့တော့ကျွန်တော်မပေါ်တာဒီ object ထဲမှာ scale ပေါ့နော် scale ဆိုတာ8ဆိုရင်ဒါအလျားလိုက်ပဲကြည့်အောင်လုပ်တာ y ဆိုရင်ထောင်လိုက်အပေါ်အောက်ပဲကြည့်အောင်လုပ်တာပေါ့နော်ကျွန်တော်အကုန်လုံးကြည့်အောင်တစ်ခုလုံးကြည့်ခြင်းပေါ့နော် 1 ရနေပြီးတော့ 1.5 size ထိသွားခြင်းပေါ့တဆက်ဆက်လာခြင်းကျွန်တော် 1 နဲ့စမယ်ပြီးရင် 0.5 လောက်တေးပြီးတော့1ကိုပြန်သွားမယ်ပေါ့နော်ကြီးသွားအောင်မလုပ်ဘဲနဲ့ကျွန်တော် 0.75 လောက်ပေါ့တဘောကကျွန်တော်တို့ကိုကတ်လေးတွေကိုနှိပ်တာမြင်ဦးမှာပဲကိုကနှိပ်လိုက်လို့ရှိရင်ကျုပ်ဝင်သွားပြီးမှပြီးတော့ပြန်ကြီးထွက်လာလေအဲ့လိုပုံစံမျိုးကျွန်တော်လုပ်မယ်အဲ့တော့ကျွန်တော်တို့ဒီမှာ scale မှာ fade animation ဆိုပြီးတော့ခုနလုပ်လိုက်မယ်နော်တကယ်တော့ကြိုက်တဲ့နာမည်ပေးလို့ရတယ်တကယ်တော့ဒီကောင်ဆို transform animation ကိုပြီးရင်ပုံမှန်အောင်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ကနှိပ်ကြည့်ကြမယ် okay ခုနတက်ချိပဲ opacity ဆိုင်ဒီကောင်လေးကဟိုလောက်နေတင်တာပဲနော်ကျွန်တော်တို့ animation တွေကိုအဲ့လိုဆောက်လိုက်ရဟုတ်ပြီတက်ဘလို့တဘောလောက်လဲဆိုတော့ကျွန်တော်တို့က the scale ရဲ့သဘောတရား1ဆိုရင်ကျွန်တော် default size အတိုင်းပဲပေါ့နော်ဟို 0.75 ဆိုလို့ရှိရင်ကျွန်တော်တို့က 0.25 လောက်တေးသွားပါပေါ့ကျွန်တော်တို့ပထမနှိပ်နှိပ်ချင်းမှာတေးတေးလေးဖြစ်သွားတာတွေ့ရမလားတေးတေးလေးဖြစ်သွားတယ်တေးတေးဖြစ်မှကျွန်တော်တို့က1ငကိုအချင်းတွေကိုပြန်သွားရပေါ့နော် 0.75 ဆိုပြီးတေးသွားပြီးမှငကိုအချင်းတွေကိုပြန်သွားရ okay အခုကျွန်တော်တို့အဲ့ဟာဟို scale x ပြီးတော့ trans အဲ့လိုအပေါ်ကြီးလေးရွှေ့လို့ရအောင်နော်အပေါ်ဆိုရင် translate x လို့ translate y လို့ရှိသေးတယ်အမှန်မှဒါ css ကအတိုင်းပဲပေါ့နော်ကျွန်တော်တို့ scale တွေရှိမယ် translate x ဆိုတာလည်းရှိမယ် translate x ဆိုတာကအပေါ်အောက်ရွှေ့ရရှိမယ်ပေါ့ကျွန်တော်တို့ scale ကိုမစော်ဘူးပါအဲ့တော့ scale ကိုမစော်ဘဲနဲ့ translate y ကိုစော်translate y ဆိုလို့ရှိရင်သူကအဲတော်ကြ value ပြောင်းမှာပေါ့ကျွန်တော်တော်တော်စီတော့ဘာဖြစ်သွားမလဲဆိုဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးဘာလို့ဆို translate y က minus နဲ့ပြမှာသူကနည်းနည်းများမှာပဲပေါ့နော်ဟိုဆက်ဆက်လာခြင်းကဟို0ပဲထားပါတော့
0 ပဲ ထားပါတော့ကျွန်တော် 2 value ဆိုလို့ရှိရင် minus 100ပေါ့ ထားပါတော့ပြီးရင်ကျွန်တော်တို့ 2 value ကို 0 ပေါ့အဲ့အဲ့လိုလုပ်ကြည့်ရမယ်နော် okay ကျွန်တော်ဘောလုံးလေးကခုံနေဟုတ်ပြီ y minus ဆိုတာကအဓိကဒီအပေါ်ကိုပြောတာ minus ဆိုတာဒီလိုအပေါ်ပြန်တွေ့တယ်ကျွန်တော်တို့ရဲ့သဘောက8ဆိုလို့ရှိရင်ဒီလိုသွားတယ် y ဆိုရင်ဒီလိုသွားရင်ပေါင်းသွားတယ်ပေါ့နော် y ရဲ့ y 0 ဒီနေရာပေါ့နော် y ကတဖြည်းဖြည်းနဲ့အောက်ရောက်လာရင်များလာရပေါ့ကျွန်တော်တို့ကဒီအပေါ်ကိုတက်ချင်တဲ့အတွက် y ကို minus 100လောက်လိုက်တာအဲ့တော့ y minus 100လောက်ပြီးမှပြီး3ရောက်ပြန်ခုံစင်း y ကျွန်တော်ဘောလုံးလေးအခုလိုခုံနေပြီပေါ့အဲ okay ကျွန်တော်ရဲ့ identity crash ကလည်းအရင်အောင်ထွက်တာanimation เนี่ย saw อ่ะยาดาชื่อ saw จริงป่ะจนดีลูถ้าสมมุติว่า floppy bat ตัวบารู้ saw ในญามาสิดีลู animation ลงออกมาเจ๊งดีเลยบ่สอคุ่มๆพี่ก็ตัวมาดิป่ายเลดิจ้ะเจ๊งเสีย translate ไว้เนี่ยตัว saw อ่ะชิมมาเลยเอาพี่จน animation ตลอดๆเลยก็กระซ้าตะอยู่ทีมาดิมา animation มา API นี่มาซับผัดพี่แล้วจนลงลุยาเลยอันตรายชื่อดิตัวบาดีเลยสมมุติว่าဒီကျွန်တော်တို့ကဒီမှာ interpolation မှာ interpolation လုပ်တယ်ဆိုတာကဘာလုပ်တာလဲဆိုလို့ရှိရင်ကျွန်တော်တို့ကဥမာကျွန်တော်တို့က input ကဒီလိုပေါ့နော်ကျွန်တော်က fake animation ကိုကျွန်တော်တို့ကဒီလို0 to 1ပေးလိုက်တယ်တကယ် output ထွက်တာတော့3 to 100ဖြစ်ရှင်နေဖြစ်မယ်အဲ့လို map ပြီးတော့လုပ်တာလုပ်လို့ရတယ် interpolation လုပ်တယ်ဆိုတာပေါ့နော်အမ်ဒီ decay ဆိုတာပါလေ decay ဆိုတာ timing နဲ့မကွာဘူးသူက decay ဆိုတာအစုံမှနှီးသွားတယ်သူကနောက်ဆုံးတည်သွားလို့ရှိရင်တဖြည်းဖြည်းနဲ့မိတ်ပြီးပျောက်သွားတဲ့ပုံစံမျိုး animation မှာအဓိက timing လောက်တဲ့ curve กว่าတာကွာတည်လာဟိုဒီမှာ timing နဲ့တူတူပဲ timing ကအစမှာအာနှီးတယ်အစုံမှနှီးတယ်ဒီကောင်းကျောက်အစုံမှပဲနှီးတယ်သူကအဲ့လိုအဲ့လိုအမွေကွာ spring ဆိုတာက spring သဘောမျိုးပဲဗျာကျွန်တော် spring ကိုဖိလိုက်ရင် zag နဲ့ပြန်ပြီးတော့ဟိုကန်ပြန်ကန်ထွက်သွားပုံစံမျိုးအဲ့လိုပုံစံမျိုးဆိုတော့ timing နေရာမှာအစားထိုးပြီးသုံးရတာပေါ့ timing နေရာမှာ dk သုံးမလားဒါ spring သုံးမလားပေါ့ဒီနေရာကိုပြောတာကျွန်တော်တို့ဒီ timing နေရာမှာ spring လို့ပေါ့သုံးလို့ရသေးတယ်အဲကွာတော့ကွာချတယ် spring ဆိုတာသုံးလို့ရတယ်ထားပါတော့ကျွန်တော် spring ကြီးပဲသုံးလိုက်တော့ spring သုံးရင်ပါကွာနေချက်ချိုးကြီးလိုက်အဲ့ဆွေနေနေကွာတချက်ချင်းပြန်မကြောက်တိလား spring okay အဲ spring ကွာအဲ့လိုမျိုးလေးကွာတော်အဓိက curve ပဲကွာကျွန်တော်တို့ကဟိုဘယ်လိုပြောမလဲဘယ်လိုပုံစံမျိုးကျွန်တော်တို့ကရွေးတာလို့ကျင်လဲသူက timing ချိန်ပေးပြီးသားပေါ့ spring design ချိန်တာရှိတယ်ကျွန်တော်တို့ timing ကျွန်တော်တို့ပုံမှန် animation တိုင်းချိန် dk ဆိုတာလည်းရှိတယ်အဲ့ဒါစမ်းသုံးကြည့်ပါအဲ့လိုမျိုးပြီးကြရင်ဟို animation value တွေ add တွေ subtract တွေပေါ့နော်နှုတ်လို့ရတယ်ပေါ့ဒီ new animated value ကိုကျွန်တော်တို့ကဟိုနှစ်ခုပေါင်းခြင်းနဲ့မြှောက်ခြင်းနဲ့စားခြင်းနဲ့အဲ့လိုမျိုးပြန်တွက်ခြင်းဒီလိုမျိုးတွက်လို့ရတယ် subtract တို့ divide တို့အများကြီးရှိပါသေးတယ်ကျွန်တော်ဒီလေးတွေရော okay အဲ့ဒါလေးအားလုံးကိုကျွန်တော်ဒီလောက်ထိတည်တာနဲ့တော်တော်လေးကိုအဆင်ပြေနေပါပြီကျွန်တော်ပြန်ပြီးတော့ချိန်လိုက်မယ်နော် spring ရဒီလောလောဆယ်ခုံဆော့မှာတိတ်မကောင်းဒီကလေးကပိုကောင်းတယ်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ကနောက်တစ်ခုက vibration ပေါ့နော်ကျွန်တော်ဒီခုံဆားတို့နှိပ်လိုက်ပြီးဆိုတော့ねကျွန်တော်တို့က vibration တုံချင်တယ်ပေါ့ vibration ကတော့တအားလွယ်ပါရဲ့ဒီမှာ vibration ဆိုတာရှိရဲ့အဲ့ library ရှိရဲ့အဲ့ vibration တော့ vibrate ပေါ့အမှန်မှန်သူလေမီလီစက္ကန့် vibration တော့ vibrate အမှန်မှန်မီလီစက္ကန့်ထည့်ရတယ်ပေါ့ကျွန်တော်က1မီလီစက္ကန့်ဆိုပြီးလုပ်လိုက်အဲ့ဆိုလို့ရှိရင်ဘယ်လောက်ကြာကြာတုံမလဲပေါ့သူအဲ့ဒါကိုပြောအဲ့ဆိုရင်ကျွန်တော်တို့နှိပ်လိုက်တိုင်းတုံနေရပါတော့အစီမူလေတာမှာကြောက်မတည်တာဘူးကျွန်တော်တို့ဟိုဟာလှုပ်လို့ရှိရင်တည်ရโอเคအမှကျွန်တော်တို့ဒီမှာအဲ့လိုနှိပ်တုံနေ vibration vibrate လို့ဒီမှာတော်တူ pattern ဘယ်လိုနဲ့တုံလို့ရတာရှိသေးတယ်သူကဒီမှာ pattern ဘယ်လိုပုံစံမျိုးနဲ့တုံတာရှိတယ်နောက်ပြီးတော့အဲ့ဒါ vibration ပေါ့ okay ကျွန်တော်ဟုတ်ပြီကင်မရာအဆက်လုပ်မယ်ပေါ့နော်ကျွန်တော်ခုန pause လိုက်တာ pause နော်ကင်မရာအဆက်လုပ်မယ်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့ကင်မရာအဆက်လုပ်မယ်ဆိုရင်ကျွန်တော်တို့ခုနကကျွန်တော်နောက် library တစ်ခုရှိရဲ့ Expo မှာpicking an image ဆိုပြီးတော့ကျွန်တော်တို့ဒီ Expo image picker ဆိုရဲ့ library တစ်ခုကိုသုံးရမယ်အဲ့ဒီဟာကိုကျွန်တော်အရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင်
Expo Gen install garnu na Gen add Expo image pick out na okay image ai ambient so ambient install garnu na jao add image pick out lou bi twa lu shin jao lu wa di ma import lou bi ya ma picking an image sa shi ya Expo documentation ma be jao two time like ko ya I'm not going to get the export documentation. I'm not going to get the image. Button the who's on me? No, big sorry about me. A big low letter change. I general a button need a change. I on press big image. Bona. I'm a big image. So be the constant. John, I you can be like no me out here. Constant big image. So be up. Pick image mama ba low mne so jano kuna ai ma image picker so pio jano library to khu ya le ai image picker thaya ma jano di ma permission yin taw ya bo no jano device ye a ri ko device ye feature ri lan taw ba so jano la permission yin taw ya okay jano dai a long ku cha lai me permission yin taw ya bo no jano permission taw bi ma jano lo ga di permission ya jano lo user ni pio permission pi de so ma lo lo ya hobi di ma di request camera ru permission ya deprecated phit twa bi a jano lo request media ba le mi ai kaung taw ya ai kaung a lu ya ya mi di ma a thaw le request media library permission async sa shi ye okay media library permission async sa shi ye di kaung a le function me tin le function ဟုတ်တယ် function ဆိုတာအဲ့လိုရေးရမယ်ပြီးကြမှာကျွန်တော်တို့ကလန့်အင်မေးလိုက်ဘရီပေါ့နော်ဒီကောင်ဆိုလို့ရှင်ဒါကဒါအင်မေးလိုက်ဘရီကိုတန်းပွင့်တာကျွန်တော်တို့ကကင်မရာကိုလိုချင်တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်လန့်ကင်မရာပေါ့နော်လန့်ကင်မရာအက်ဆင့်ဆိုပြီးတော့ဖွင့်ရမယ်ကျွန်တော်တို့အက်ဆင့်ခွန်းနက်မက်သက်တွေယူလို့ရှင်ကျွန်တော်တို့အက်ဆင့် function เนี่ยมายีอ่ะมั้ยเนาะแล้วဆိုလို့ရှင်ကျွန်တော်တို့ pick လို့ရပြီပေါ့เนาะဟုတ်ပြီကျွန်တော်အဲ့ဆို pick image ကိုနှိပ်ကြည့်ရဒီဟာလေးကိုနှိပ်ကြည့်โอเคကျွန်တော်ကင်မရာဒါဆိုကျွန်တော်ရဲ့ဒါမဘုတ်အမွားမဘုတ်ပေါ့เนาะဒီကျွန်တော်ဒီမှာကျွန်တော်ဒီမှာအဲ့ဒါကင်မရာရိုက်လိုက်လို့ရှင်တော့ရွေးမလားပေါ့အမှန်ချစ်ကိုကျွန်တော်ရွေးမယ်ဆိုလို့ရှင်ကျွန်တော်ရွေးလိုက်တယ်ပေါ့เนาะဟုတ်ပြ
Okay, as solution general, email my piano yavi.
amiable. I want to do my satire. We highly never be like with ka naya high ka naya. No, okay. A solution yala ude. A solution pick email ude. Pick email ude. A solution ude. အဲ့ဆိုရင်ကျွန်တော်ရဲ့အမှန်ကျက်လိုက်မယ်ဆိုရင် image library extinct ဆိုတာကိုယူလို့ရှင်ကျွန်တော်က gallery ကို animation တွေလေးလောက်တက်လာပြီဗောနော်အားလုံးအများကြီးကျေးဇူးတင်ပါတယ်